မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ good morning new channel ကနေပရိသတ်တရားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ရွှေချင်းသာသနာပိုင်ဆိုတဲ့ယာရုကြီးကိုတိရကူစီရတော့ဘလို့ရယူခဲ့တာလဲအဒီလိုရယူခဲ့တဲ့နောက်ကွယ်မှာရောကျွန်တော်တို့ပရိသတ်တွေမသိသေးတဲ့အကြောင်းတရားတွေကဘာလဲဒါတွေကိုကျွန်တော်ကပရိသတ်ကြီးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆိုတော့ပရိသတ်တွေအနေနဲ့လဲဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့ဝေဖန်တုံးသက်ပြီးတော့ကြောက်ပါအောင်ခင်ဗျာကျွန်တော်ရဲ့ good morning news channel ကနေစေဝင်စားပွဲရမြမသတင်းအကြောင်းအရာတွေကိုအချိန်နဲ့တပြေးညီနေ့စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို like and subscribe လေးတွေနှိပ်ထားပေးပြီးတော့ဆောင်းမကြည့်ရှုပေးကြဖို့ကိုလည်းတိုက်တွန်းနှိုးဆော်လိုက်ပါတယ်သူ့အရင်နဲ့သူ့ဆက်ကတော့ဟုတ်နေတာပဲဒီမိုးဒီလေးဒီလူတွေနဲ့ဒီတိုင်းမီကတော့ရေစုံမျောပြီပေါ့ဗျာဗုဒ္ဓဘုရားရှင်လက်ထက်တုန်းကဖြစ်ပွားခဲ့တဲ့ဇလံကအခုမြန်မာပြည်မှာဖြစ်နေတာ ਨੇ လုံးဝကွက်တီပဲဗျအဇာတသက်ကိုဒီဝရကဘယင်ဖြစ်အောင်မြောက်ပင့်ပေးတယ်အဲ့ဒါကလည်းအလကားမြောက်ပင့်ပေးခဲ့တာတော့မဟုတ်ဘူးဗျသူ့မှာလည်းသူ့ရည်ရွယ်ချက်သူ့ရဲ့အကြံအစီတွေရှိပါတယ်အဲ့ဒါကတော့အဇာတသက်ဘယင်ဖြစ်တော့မှဗုဒ္ဓဘုရားကိုဖယ်ရှားပြီးတော့ဒီဝရကသာသနာပိုင်တက်လုတ်ခွင့်ရမှာဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်အကယ်၍သူသာသနာပိုင်ဖြစ်လို့ရှိရင်ကြိုက်တယ်လို့ရှယ်လေခွင့်ရသွားလိမ့်မယ်။ဖျားနောက်ကထောင်ထဲရှိတဲ့တပည့်ယဟန်တွေကလည်းအားလုံးသူ့တပည့်တွေဖြစ်သွားလိမ့်မယ်။သူတတ်မှတ်ရှင်တဲ့ဝီနီစီကန်တွေကိုလည်းစိတ်တိုင်းကျတတ်မှတ်ခွင့်ရသွားလိမ့်မယ်။ဒါအပြင်ယဟန်တို့တည့်ရဲ့လုံကလည်းသူ့စကားကိုပဲနားထောင်ရလိမ့်မယ်။အဲ့ဒီရည်ရွယ်ချက်တွေပေါ့။ဒါကြောင့်လေဒီဝရဲမြောက်ပေးတဲ့အတိုင်းဘယင်ယူအစားတသက်ကသူအဖေအရင်ဘယင်ကိုတက်ပြီးတော့အာနာကိုဖျက်လန်းနီးနဲ့ရယူခဲ့ပါတယ်။နောက်ဆုံးတော့လေအမိခံဘယင်ဖြစ်သွားခဲ့တာပေါ့။ဆရာတပည့်တွေရည်ရွယ်ချက်ကိုစီနေမှုတခဏတော့အောင်မြင်ပြီဟဲ့ဆိုပြီးတော့ပျော်ခဲ့ကြမှာပေါ့။ဒါပေမဲ့မယိုးသားတဲ့အကုသိုလ်စိတ်တွေနဲ့ဖန်တီးခဲ့ကြတဲ့အတွက်ကြောင့်တဘာဝတရားကြီးကတန်ခတ်ခဲ့ပါတယ်။သူတို့ဖြစ်ရှင်တဲ့ရည်ရွယ်ချက်တွေလည်းစုံငန်းတိုင်အောင်မအောင်မြင်ခဲ့တဲ့အပြင်နောက်ဆုံးမှဆရာတပည့်နှစ်ယောက်စလုံးအဝေးစီငရဲကိုတဆင်းသွားခဲ့ရပါတယ်အခုလဲဒီလိုပဲဗျဒီအဖြစ်နဲ့တထက်သေးပဲဒီတကူစီအရော်ရဲ့အဓိကအဖြစ်ရှင်ဆုံးရည်ရွယ်ချက်အိမ်မက်ကတော့တနေ့မှရွှေကျင်တသနာပိုင်ဖြစ်ရမယ်ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်သူမကဟိုဒေါက်တာဒီဒေါက်တာဘွဲတွေလည်းအကုန်ရပြီးသွားပြီတသနာတော်ဆိုင်ရာဘွဲတစိတ်တွေထဲမှာမှအမြင့်ဆုံးဖြစ်တဲ့အဘိဓဇမဟာရထဂူရုဆိုတဲ့ဘွဲကိုလည်းရပြီးသွားပြီသူကိုယ်သူနာမည်တက်ယူထားတဲ့ဒီတကူဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိဆိုတဲ့နာမည်ကြီးကိုလည်းသူ့နာမည်ရဲ့ရှေ့မှာတက်ယူပြီးသွားပြီ။အရိဘွဲ့တွေလောင်းနေတော့သူ့လောဘကမကျေနဲ့မတင်းတိမ်နိုင်သေးဘူးဗျ။အရိဘွဲ့တွေအားလုံးထက်ပို့ပြီးတော့ကြီးကျယ်ခမ်းနားတဲ့တနိုင်ငံလုံးနဲ့လဲဆိုင်တဲ့ရွှေကျင်တသနာပိုင်ဆိုတဲ့ယာရုဘွဲ့အမည်ကြီးကိုသူ့ရယူကျင်နေခဲ့တာကြားပါပြီ။ဒါဟာသူ့ရဲ့နောက်ဆုံးအိမ်မက်ဆိုတာကိုကျွန်တော်သိထားခဲ့တာကြားပါပြီ။ဒီစကားတွေကိုကျွန်တော်မသေးချာမရေရာဘဲနဲ့အထောက်ထားမဲ့ပြောနေတာမဟုတ်ဘူးဗျ။သူမှဒီအိမ်မက်တွေဒီရွေချက်တွေရှိနေတယ်ဆိုတော့ကိုအမေရိကရောက်လာတဲ့အခါတွေမှာသူပြောခဲ့ဘူးတဲ့စကားတွေထဲမှာတစုံတစသိခဲ့ရတဲ့အပြင်သူ့ရဲ့တပည့်အရင်ခောက်ခောက်ကြီးတွေဖြစ်တဲ့ဥပဇင်းတွေမြမဘီတီတကူအဖွဲ့တွေကအတွင်းသည့်အစင်းသည့်လူပုဂ္ဂိုလ်တွေကိုယ်တိုင်ကကျွန်တော်ကိုပြောပြထားခဲ့လို့တည်ထားခဲ့တာကြပါပြီ။ခိုးရင်လွန်ခဲ့တဲ့စနစ်ခန့်လောက်တုန်းကဝါဆိုဆရာတော်ကြီးရွှေချင်းသာသနာပိုင်ဖြစ်နေတဲ့အချိန်မှာကလေးကဒီရွယ်ချက်စိတ်ကူးတွေကသူ့မှာရှိနေခဲ့တာပါဝါဆိုဆရာတော်ကြီးပြန်လုံတော်မူပြီးတဲ့နောက်ပိုင်းလေးတမတ်စည်းကမ်းနဲ့မညီလို့သူဖြစ်ခွင့်မရခဲ့ပါဘူးရွှေချင်းသာသနာပိုင်ဖြစ်ဖို့ပြဋ္ဌာန်းထားတဲ့တမတ်ချက်တွေစည်းကမ်းချက်တွေနဲ့မကန့်ညီသေးလို့သာသူမတက်တာလို့ငြိမ်နေရတာဖြစ်ပါတယ်ရွှေချင်းကိုင်းဆိုတာကမြမပြည်မှာရှိတဲ့ဗုဒ္ဓဘာသာတသနာဂိုင်းတွေထဲမှာတန်ခါအင်အားလေးများသလိုဝီနီစီကန်လည်းအတင်းကျပ်ဆုံးလူတွေအကြီးညိုဆုံးဂိုင်းကြီးတစ်ခုဖြစ်တယ်လို့အများကသတ်မှတ်ထားကြပါတယ်။တကယ်တော့တီတကူစီအရောဟာအရင်တုန်းကရွှေချင်းဂိုင်းကမဟုတ်ဘူးဗျ။ရွှေချင်းဂိုင်းရဲ့ငယ်မွေးရှံပေါက်လည်းမဟုတ်ဘူး။နောက်ပိုင်းမှသာဒိုင်မင်ထုံးပြီးဝင်ရောက်လာတယ်ဆိုတာကသူတပည့်အရင်ဥပဇင်းတွေကိုယ်တိုင်ကပြောပြထားလို့သိထားပါတယ်။ရွှေချင်းတသနာပိုင်ကျုပ်ဆိုတဲ့ယာရုကိုကိစ္စဆက်ကရယူခဲ့တဲ့ဆရာတော်ကြီးတွေဆိုတာကသူ့လိုလုံးဝမဟုတ်ဘူးဗျသူ့လိုနာမည်မကြီးရင်သာနေမယ်
သူထက်ဝင်းနီးကိုတိတိကျကျလေးစားစောင့်ထိန်ခဲ့တဲ့ဆရာတော်ကြီးတွေဖြစ်ပါတယ်တကယ်ကိုရိုးသားဖြူစင်တဲ့ဆရာတော်ကြီးတွေပါစာတက်ပေတက်ကျမ်းပြုအကျော်မော်ဆရာတော်ကြီးတွေဖြစ်ပါတယ်သူ့လိုမော်ကြွားမောက်မာတဲ့စိတ်လုံးဝမရှိကြတဲ့ကြီးညိုပွဲကောင်းတဲ့ဆရာတော်ကြီးတွေဖြစ်ပါတယ်ရခိုင်သူတရက်လုံးကလည်းသူထက်ပိုပြီးတော့ကြီးညိုလေးစားခြင်းခံခဲ့ရတဲ့ဆရာတော်ကြီးတွေဖြစ်ပါတယ်သူနဲ့ဘလို့မှကိုနှိုင်းရှင်လို့မရတဲ့ဝီနီတိုဆရာတော်ကြီးတွေဖြစ်ပါတယ်ဒါတွေကိုရဟန်းတုတည့်ရဲ့လုံကလည်းအတိဆုံးဖြစ်ပါတယ်အခုတော့သူတက်လုံကဖြစ်ရှင်ခဲ့တဲ့အိမ်မက်ကိုပွဲလန့်တော့ဖြောင်းဝင်ခင်းခွင့်ရသွားပြီပေါ့ဗျာခုံပြန်ကြော်လွားပြီးတော့ရွှေကျင်တသနာပိုင်ကျုပ်ဆိုတဲ့ယာရုကိုရသွားလို့ဒီအချိန်မှာဝန်တာပီတီဂွမ်းစီထိပ်ပြီးတော့အချိန်အကြီးချိန်နဲ့နေမှာတည်ကြပါတယ်အခုဆိုရင်နာမည်ရဲ့ရှေ့ဆုံးမှာတော့မှတခြားဘွဲတွေကိုမတက်တော့ဘဲနဲ့ရွှေကျင်တသနာပိုင်ဆိုတဲ့ဘွဲကြီးကိုဂုံယူဝင်ကြားစွာနဲ့ကြွားလုံးတွေထုတ်နေပါတယ်တခြားဘွဲတွေကိုတော့နောက်ကိုပို့လိုက်ပြီပေါ့ဗျာပြီးတော့ဒကာကြီးအနောက်မှာစစ်တပ်ကြီးတစ်ထက်လုံးရှိပါတယ်ငါးဦးဆောင်တဲ့တန်ကာတို့တည့်ရလုံးလည်းရှိတယ်ဘာမှစိုးရင်တွေးတောမနေနဲ့လှုပ်ဆရာရှိတာအမြန်လှုပ်ဆိုပြီးတော့လေတမရာယူယူနေတဲ့တပည့်ကျော်မင်းအောင်လိုင်းအစားတသက်ကိုလည်းသူကမြောက်ပင့်ပေးခဲ့ပါတယ်အခုတော့မင်းအောင်လိုင်းအစားတသက်လေအမိခံဘရင်ဖြစ်ခွင့်ရသွားပြီငါလဲကိုဖဲကိုရှိုးပြီးတော့အမိခံတသနာပိုင်ချုပ်ဖြစ်သွားပြီပြောစရာကြီးပေါ့ဒါမဲ့ဒီအပျော်တွေကဘလောက်ထိခံမလဲဗုဒ္ဓဘုရားရှင်လက်ထက်တုံးကရောပူပေါင်းကြံစီခဲ့ကြတဲ့ဆရာလုတ်သူဒေဝရက်နဲ့တပည့်ကျော်အစားတသက်တို့ရောဘလောက်ကြာကြာခံစားခဲ့ရလဲပြီးတော့နောက်ဆုံးဘလို့အဆုံးတက်ခဲ့ကြတယ်မယိုးသားမဖြူစင်ခဲ့မှုတွေရဲ့နောက်ကွယ်မှာဒေအိုးဆိုတာရှိပါတယ်တကယ်တော့ဒေအိုးတို့ငရဲတို့ဆိုတာကနောက်မှာပါဒီဘဝမှာကိုဆရာတပည့်နှစ်ယောက်စလုံးတဆုံတိုင်းအေးချမ်းချမ်းနဲ့လမထောင်ပြီးရည်ရွယ်ချက်တွေအောင်မြင်စွာနဲ့နေသွားလို့ရမယ်လို့ထင်လားစောင့်ကြည့်လိုက်ပါဦးအာနာကိုဖြက်လန်းနီးနဲ့ရယူခဲ့တဲ့မင်းအောင်လိုင်းကိုရောပြီးသူတရက်လုံးကကြည်ကြည်ပြပြနဲ့လက်ခံနေလားရွှေချင်းတသနာပိုင်ကျုပ်ဆိုတဲ့ယာရိုးကြီးကိုခုံပြန်ကြော်လွားပြီးရယူခဲ့တဲ့တီတကူဆရာတော်ကိုရောရခိုင်တို့တရက်လုံးနဲ့ပြီးသူတရက်လုံးကကြီးညိုဂုံပြူလေးစားနေကြလားပြီးတော့ဒီကြားရဲပွဲလန့်တော့ဖြောင်းဝင်ခင်းလိုက်တဲ့ဓမ္မဒုဒစေကိဏဆိုတဲ့ခုံပြန်ကျော်လွားတိုင်းသမားလေးကရောသူတဲ့အရေးအရှင်ရောဒီလာတမာတိပညာရီရောကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးတွေကိုကျော်လွားပြီးတော့ပါချုပ်ဆိုတဲ့ယာရုကြီးကိုရယူသွားတာကိုရောရဟန်းတို့တည့်ရဲ့လုံးနဲ့ပြီးသူတည့်ရဲ့လုံးကကျင်းနဲ့ကြည်ပြူစွာနဲ့ကြည်ညိုလေးစားနေကြလားစားတဲ့ဒီအကျော်မော်ပုဂ္ဂိုလ်သုံးဦးနဲ့ပတ်သက်တဲ့မိခွန်းတွေကိုတော့ကျွန်တော်မဖြေတော့ပါဘူးမြန်မာနိုင်ငံတွင်းမှာရှိကြတဲ့ရခိုင်တို့တရက်လုံးနဲ့ပြည်သူတရက်လုံးကဒီမိခွန်းတွေရဲ့အဖြေကိုဖြေပေးပါလိမ့်မယ်။ဆိုရှယ်မီဒီယာတွေပေါ်မှာသာနားထောင်ကြည့်လိုက်ပေါ့ဗျာ။တတော်တော်နဲ့ကောင်းကြီးဂုံပြူနေကြတဲ့အတန်တွေကိုကြားရပါလိမ့်မယ်။ကျွန်တော်ပြောချင်တဲ့စကားကတော့ဒီမိုးဒီလေဒီလူတွေနဲ့ဒီမုံတိုင်းကြီးကြားမှာမြန်မာပြည်ဆိုတဲ့ပုတ်ပြဲနေတဲ့ဒီလေကြီးနဲ့ဘလူတွေများခီးဆက်ကြမှာလဲ။ဘုံကြီးတွေနာမည်ကြီးခြင်းကြော်ကြားခြင်းနဲ့စိတ်တွေနဲ့လောဘတက်လာရင်တော့လူတွေထက်အစပေါင်းများစွာကိုပိုဆိုးပါတယ်ဒီကြားထဲဘုမတိဘာမတိလူတွေကလည်းတာဓုတွေလိမ့်ခွန်နေကြတာမြင်ရတော့ရည်ကျင်မိပါတယ်တပည့်ကျော်မင်းအောင်လိုင်းနဲ့အတူဒီတကူတို့စေကိဏတို့ရုရှားကိုအတူပတ်သွားကြတဲ့ခီးစဉ်ကိုဂုံပြူတဲ့အနေနဲ့ဒီအကြောင်းအရာလေးကိုတင်ဆက်ပေးလိုက်ပါတယ်